အပြင်ကရတာတော်တော်လေးနဲ့ဟုတ်တယ်အပြင်မှာဆိုရင်စမအလိုပေါ့ပေါ့ပပတက်တက်လက်လက်အဲပြီးတော့တခုခုဆိုရင်လည်းတို့နည်းနည်းလေးနည်းဝုန်းဝုန်းပြပြောတတ်တယ်ပေါ့နော်အဲ့လိုပုံစံမျိုးလေးဖြစ်တယ်ဆိုပေမဲ့လည်းမိမိလေးကရတာကြတော့အဲ့လိုမျိုးမန္တလေးသူညင်ငယ်လေးသမင်ရှိခါလောက်လေးနဲ့ရှိရတက်ကတတိလေးနဲ့မြန်မာဝတ်စုံလက်ရှိလေးတွေရင်စည်ရင်မုံလေးအဲ့လိုမျိုးလေးတွေပဲဝတ်တဲ့အေးချင်းချင်းကောက်မှလေးတယောက်အနေနဲ့တရုပ်ဆောင်ရတာဆိုတော့အခက်ခဲရှိတာပေါ့နော်ဆိုမှအဲ့လိုပုံစံမှမဟုတ်တာဒါပေမဲ့လည်းရုံးက training တည်တည်ချာချာလေးပေးခဲ့တယ် presentary ပဲဒီ presentary ပဲ acting class တွေပေးတယ်လို့မျိုးပဲဒီဟောသူတွေဆိုပြီးတော့ talent အနေနဲ့ပေါင်းပြီးတော့လည်းဒီ training နဲ့အများကြီးပေးခဲ့တာဆိုတော့အဲ့ဒါကြောင့်ပဲကျွန်မတို့ပြီးတော့ဟိုအရင်တော့က interview မှာဆိုပြောခဲ့တယ်လို့မျိုးပဲလေဒီဟောသူဇလန်းတွေစမရိုက်ခင်တက်လာလောက်မှာတည်းကဆိုတော့ဒီဟို program တွေမှာအဲ့လိုမျိုးပြောရတဲ့ high style တွေပါနေမှာဆိုလို့ထင်ပါတယ်တက်လာလောက်တည်းရိုက်ပြီးနားပေးလိုက်တယ်နာပြီးတော့အဲ့နှစ်လလုံးလုံးမှာ training နေနဲ့ဒီဟောသူတွေပဲအားဆိုင်စညို့တိတိချာဖက်ဟိုလေးလာပေါ့နော်ဟိုတရုပ်ဆောင်လာလေးလာအဲ့အတွက်ပဲချိန်ပေးထားရဆိုတော့အဲ့ဒါကြောင့်ပဲမိမိလေးကအဲ့ထက်မှညီညီတသက်လေးဖြစ်သွားရထင်ပါတယ်အခုတော့မှုပြောက်သွားပါပြီရိုင်ကွင်းမှာဘလုံးမှတ်တရလေးရှိတယ်ဆိုတော့လေစမတော့ presenter ဟောနော် presenter ဆိုတော့အမှတ်တရအလွယ်ဆိုလို့ရှိရင်ဟိုအခုဆိုမှကြည့်လေဟိုကင်မရာကိုကြည့်ပြီးပြောတယ်နောက်မှကို interview ကြည့်နေပရိသတ်လေးရှိရဆိုခန်းစားကြောက်ရင်ထဲမှာခန်းစားလို့ရတယ်အဲ့တော့ဒီဘက်กว่าจะอ่ะบาเลยสรเอาตะยุบสองอ่ะดีแคมเมราตัวจริงหนูเนี่ยกูเนี่ยอเปญน่ะตะยุบสองยามเลยตัวได้จริงจริงยามจ่อพี่แล้วจริงแล้วจริงยามเบี้ยมา3รอบပြောနေလို့ရှင်လဲตะบาวว่าจ้ะอ๋อตรุပြောရင်ตรุจริงไอ้หลูမျိုးนี่ဖြန့်ချက်ပြီးတော့ကြည့်ရတာရှိပြီမဲ့ကို့အမြင်တော့အမြင်ကင်မရာပဲရှာတာဗောနော်ကင်မရာပဲကင်မရာကြည့်ပြီးဆိုပြုံးပြီးတော့จริงกว่าဒီဘက်မှာဘာမှုပဲရှိကင်မရာကိုကြည့်ပြုံးရောဆိုတော့အဲ့အားကြတော့အစပိုင်းမှာတော်တော်လေးပြဿနာတက်တယ်ပြဿနာဆိုတာအထက်ကိုယ့်အတွက်အခက်ခဲပေါ့နော်အဲ့တော့အကုန်လုံးဝိုင်းမသိပဲကင်မရာမရှာနဲ့ကင်မရာမကြည့်နဲ့ကင်မရာကိုကြည့်ပြီးဆို presenter ရဲ့ auto ပြုံးတာ auto ပြုံးတော့အဲ့ဟာတွေပေါ့နော်အဲ့ဒါတွေကကိုယ့်အတွက်အခက်ခဲဖြစ်တယ်နောက်တစ်ခုကပါတယ်ဆိုတော့မူးထည့်ပြီးတော့အရန်မူးထည့်ပြီးတရုပ်ဆောင်ရမယ့်ခန်းတွေအရန်ဆွေးရမယ့်ခန်းဝမ်းနေရမယ့်ခန်းငိုရမယ့်ခန်းတွေဆိုလို့ရှင်ငိုခဲ့တယ်ထားပါတော့ဒီပိုင်းတချို့ကြတော့ dialogue ပေါ့ပါလီပဲပြောမယ်အဲပေါ့ပေါ့ပါလီပြောတဲ့ခံမှာကြောင့်ဆိုတော့ presenter လေးတဲ့နဲ့အဲ့လိုစာဖတ်တဲ့လိုမျိုးဖြစ်နေတာမျိုးရှိတဲ့ရှိခဲ့ရေပေါ့နော်အဲ့ဒါဆိုရင်လည်းအဲ့လိုမျိုးမဟုတ်ဘူးပြန်ပြောပြန်ရိုက်ပေါ့နော်များသောအားဖြင့်စုမုံကိုပို့ပြီးတော့စောင့်ရအများတယ်ဒီအစာပိုင်းစင်းနေမှာပေါ့နော်နောက်ပိုင်းတော့နည်းနည်းလေးအသားကျသွားတော့ဒီကိုကိုတကယ်ချီဟောသူလိုပဲခံစားရတယ်ကိုတငယ်ချင်းတွေပဲဒီထဲမှာတရုပ်ဆောင်နေအကုန်လုံးကအဲ့လိုမျိုးလေးခံစားရတော့နောက်ပိုင်းတရုပ်ဆောင်ရပို့ပြီးတော့အဆင်ပြေသွားပေါ့ဖြစ်တယ်လေစုမုံကဇလန်းတွဲလဲပြီးသွားဇလန်းတွဲပြီးသွားဆိုတာအထက်ကိုဇလန်းတွဲရိုက်ပြီးသွားတဲ့အချိန်မှာဆိုလိုတာဒါတကယ်မူလကိုယ့်ရဲ့ဒီဘဝမှန်ပေါ့နော်အစီအစဉ်တက်ဆက်သူဆိုတော့ရိုက်ကူးရေးတွေပြန်လုပ်တယ်အပြင်မှာတကယ်ချင်းတွေလည်းတွေ့ရခါကြတကယ်ချင်းတွေကပြောတယ်စုမုံမိမိလေးမဟုတ်တော့ဘူးထွက်လိုက်တော့ character တွေကထွက်လိုက်တော့နင်အရန်ညင်တာကိုကြည့်ရငါတို့အတွက်တစ်မျိုးကြီးပဲအဆင်မပြေဘူးပေါ့နော်အဲ့တော့အရင်လိုပြန်နေပါခါကျရင်အဲ့လိုဘာလာရှက်ကိုပြန်စားနေရှေ့ကကုံဖုံဖုံဆိုရလာပေါ့ဗျာမိမိလေးမဟုတ်တော့ဘူးထွက်လိုက်တော့ဆိုရပြန်ပြန်ပြောကြတယ်ဆိုအဲ့လိုအမတရားရှိပါအခုတော့တော်တော်လေးကိုထွက်သွားပြီမိမိလေးတွေကနေပြီးတော့နောက်တစ်ခါရိုက်တော့မှနောက်ထပ်မှုပြန်သွင်းမှာတော့ဟေးဟိုအဲ့လိုကြီးတော့အကြာကြီးတော့မဖြစ်ပါဘူးငြိမ်သက်နေရတာကိုယ့်ရဲ့ပုံစံမှမဟုတ်တာเนาะဆိုတော့ဟိုစမောကဇလန်းတွဲရိုက်တာအဲ့လို6လ9လောက်ကြာသွားတယ်ပြီးတော့အရှိမ2လလောက်စုပေါင်း7လလောက်ပေါ့เนาะ7လလောက် training နဲ့အဲ့လိုမျိုးမိမိလေးဖြစ်သွားပြီးတဲ့နောက်ပိုင်းတည့်ရတိုင်းမလေးတကယ်ချင်းနေတစ်ခေါက်သုံးခေါက်လောက်တွေ့ကြည့်ပါထွက်သွားမှုပြတ်သွားဆိုတော့တလလောက်ပါပဲထန်တော့ဟုတ်ဒီလိုစုမောကလေစုမောတရုပ်ဆောင်တာအရင်အားနေတယ်လို့ကိုယ့်ကိုထင်တယ်တရုပ်မဆောင်တတ်ဘူးလို့လည်းထင်တယ်တကယ်ပြောရဇလန်းတွဲရီထဲမှာအခုဂျီဟောသူတွေမှာဆိုကြည့်လိုက်မယ်ဆိုလို့ရှင်မလာဝန်းတို့ပြီးတော့မမို့တို့မမို့ဆိုလို့ရှင်လည်းနောက်ဆုံးဖန်လေးတစ်စင်းတစ်စင်းတော့ဘာလဲမသူ့ကြည့်ရအရင်တဘာဝကြတယ်အမတော့လောင်းတော့ပါဆိုလို့ရှိရင်ကြည်ရတဘာဝကြတယ်ဆိုတော့သူတို့ရတိရုပ်ဆောင်ကောင်းလို့ကိုကလက်ခံထားရတယ်သူမကုတ်ကိုတိရုပ်ဆောင်မကောင်းလို့လက်ခံထားတာပေါ့နော်ဒါပေမဲ့ပထမတကားရိုက်တယ် escape ဆိုရကားပေါ့ဒါ suspend ကတက်ခံထီတာလေးအဲ့ထက်မှတေးရကိုတော့ခက်ခဲတယ်အရင်ခက်ခဲဆိုတော့အဲ့ဒီကားကိုရိုက်ပြီးတဲ့အချိန်မှာငါတိရုပ်ဆောင်နဲ့ငါနဲ့အဆင်မပြေဘူးဆိုတော့တိရုပ်ဆောင်မလုပ်တော့ဘူးဘာဘယ်လိုပဲဖြစ်ဖြစ်မလုပ်တော့ဘူးပေါ့နော်အဲ့လိုမျိုးဆုံးဖြတ်ချက်ချထားတယ်ဒါပေမဲ့ဒီဂျီဟောသူတွေကတ်စတင်ကြတော့ personal ကလုံးကတ်စတင်ဝင်မယ်ဆိုတဲ့အခါကျတော့လေအဲ့လိုပေါ့နော်စိတ်မာရယုံကြည်ချက်မရှိဘူးဒါပေမဲ့သူကနည်းနည်းတော့ပိုးကြံတယ်ယုံကြည်ချက်မရှိဘူးဆိုပေမဲ့အဲ့မှာ script ကိုဖတ်ပြီးတော့မှုတွေဝင်လာပြီဩအဲ့ထဲမှာပါတယ် video နဲ့တရုပ်ဆောင်နဲ့လာပြရတယ်တင်ပေးတယ်ကိုယ်ကလေမျက်နှာချင်းဆိုင်အမဒီနေရာမှာဘာလို့မှုကိုဘယ်လိုတင်အဲ့လိုမျိုးတင်ပြီးတော့ကိုယ်တို့အရန်အစဉ်ပြီးသွားရလို့ထင်ပါတယ်ပြောမယ်ဆိုတော့ဒါပထမဆုံးကားတော့မဟုတ်ဘူးနှစ်နာရီစာကားတစ်ခုတော့ရှိရယ်ဆန်လက်တွဲပါဆိုတော့ဒါပထမဆုံးဆန်လက်တွဲပါအာโอเคဆိုတော့ဒီကားမှာရုံကြီးချက်နည်းနည်းပြန်ရလာနည်းနည်းပြန်ရလာဆိုတော့ဘာဖြစ်လို့လဲဆိုတော့စမုံတကယ်ချင်းများအမြဲတမ်းကိုယ့်ခွင်းနေကြအဲ့လိုမျိုးတစ်ခုခုတော့မှကိုကအဲ့လိုဒီဂျီဟောသူမှာအရန်ဝမ်းနေကြအောင်နဲ့ခြေခွဲကြအောင်နဲ့ငိမ့်ဝေဦးနဲ့ခြေရတာနဲ့လက်မတွေ့ရဘူးပေါ့နော်အဲ့တော့ကိုမှဝမ်းနေပြီးငိုတဲ့စင်လေးရှိတယ်အဲ့လိုတတိယရဲ့စင်းလေးရှိတယ်ကိုစဉ်းစားကြည့်ပါအောင်တော့ပြင်မှာကိုရဲ့ချစ်ရတဲ့သူကဘာမှညာမှမသိပဲပျောက်သွားတယ်ဆိုတဲ့ feeling ရတယ်အဲ့တော့အဲ့မှာကိုငိုနေတာ TV ထဲမှာငိုနေတာငယ်ချင်းညာရှိတာပြင်မှာ
ရှိတာ message တွေပို့ပြီးရှိတယ်ဒါပေမဲ့ကြီးချင်းချင်းနဲ့နောက်ပိုင်းကျတော့တကယ်ချင်းနဲ့ဘာပြောလဲဆိုတော့အဲ့လိုပေါ့နော် congratulation တွေပဲအထက်လောက်ကြာဟဲ့တကယ်တော်တာပဲဘာဖြစ်တယ်ညာပြောလှမ်းပြောအဲ့ဆိုခုနမောင်လေးပြောသလိုတော့ပိုးနည်းနည်းဝင်လာဆိုတော့မညာနဲ့ဝင်ခိုင်းရတော့နည်းနည်းပိုးပြတ်ဝင်သွားတယ်ကျောင်းသူဘောကပြန်လွမ်းလားဆိုတော့စုမောကဒီစုမောတက်ခဲတာကကျတော့စုမော10တန်းပေါ့နော်မြန်မာကျောင်းဆို10တန်းအောင်ပြီးသွားပြီဆိုတာနဲ့ဒီ KMB က IS မှာပဲတက်ခဲတာဆိုတော့လေဒီတကယ့်ကိုမြန်မာနိုင်ငံကတက်ကူကျောင်းသားရဲ့ live အပြည့်ဝအစစ်မှန်ကိုစုမောမရခဲ့ဘူးမရခဲ့ဘူးဆိုပေမဲ့လည်းကိုကျောင်းနဲ့တော့ကိုတက်တက်ပြောတာတစ်ပိုင်းပေါ့နော်ဒီဂျီဟောသူဇလန်းတွေကတော့အဆောင်လေးနေတငယ်ချင်းနေနဲ့အားစာတွေကြကြပြီးလို့ရှင်စကားတွေပြောဝိုင်းဖွဲ့ပြောကြအဲ့လို feeling တော့မရခဲ့ဘူးဒါပေမဲ့ဘယ်အချိန်မှရတယ်ဆိုတော့လေအဲ့ဇလန်းတွေလေးကိုပြန်ကြည့်တဲ့အချိန်မှာလေအဲ့လိုပေါ့နော် NDA ဥရေဆိုလို့ရှင်ရေးကြဟဲ့ငါတို့ကျောင်းသူကျောင်းသားဘောက်တတိယလိုက်တာဂျီဟောသူကလာတော့မယ်လက်ဖက်တုပ်လေးတုပ်ပြီးတော့အစင်းသိကြည့်ဖို့စောင့်နေအဲ့လိုပြောရခြင်းထားလို့ရှင်လေအဲ့တော့မသိဘူးကအဲ့တော့အဲ့တော့မှပြန်လွမ်းတာဘာလို့လဲဆိုရကူးရေးချိန်တွေကိုယ့်ရဲ့ចောင်းသားဘဝလို့ကပြန်ပြီးတတ်မှတ်လိုက်သလိုဖြစ်သွားတာပေါ့နော်အဲ့ချိန်လေးကြတော့ပြန်လွမ်းတယ်အော်အဲ့နေရာလေးကကြည်လူစရာလေးပါလားပေါ့နော်တစ်ချိန်တော့ရိုက်တော့ပင်ပန်းခဲ့မှာတချို့ရဲ့ကိုယ်ဆိုမနဲ့ကွာထိကြတယ်မနဲ့6နိုင်လောက်ထိကြတယ်ဟိုကလေသူကအဆောင်ထဲမှာဆင်းဆိုတော့အဆောင်ကကြတော့ဆိုလို့ setting လောက်တာလောက်ထားတဲ့ခါကျတော့ day or night ကို lighting တွေချိန်ပြီးရိုက်တော့24နိုင်လောက် run သလိုဖြစ်သွားပင်ပန်းတော့ပင်ပန်းတယ်စမနောကတော့ဒီ forever group ကတော့လေပြည်သူတွေအတွက်အမျိုးအိုပေါ့နော်ဖျော်ဖြေမှုစီစဉ်နေရတဲ့အတမျိုးစုံပြီးစွန့်နိုင်မယ့်အရာအများကြီးဖန်တီးပေးနေတဲ့အထက်မှာစမနောကတော့အစီအစဉ်တက်ဆက်သူအနေနဲ့ပရိသတ်တွေအတွက်ဘုသူတရားတွေပြောမျှဝေပေးမယ်တိရဒီမျှဝေမယ်အရှိရအကြောင်းအရာတွေစမနောရိုက်တယ်ဒီလိုပဲတစ်ဖက်မှာဆိုလို့ရှိရင်လည်း talent အနေနဲ့ဇလန်းတွေရိုက်တယ်ပေါ့နော်ဒါပေမဲ့ဒီဂျီဟောသူဆမိုင်းမဆန်တိုင်းဂျီဟောသူဇလန်းတွေမှာကြတော့ထူးထူးခြားခြားစီစဉ်တက်ဆက်သူတွေကိုပါဝင်စီခြင်းနဲ့စီစဉ်တက်ဆက်သူတွေပါဝင်စီခြင်းနဲ့ဆိုပေမဲ့လည်းစမနောကအဲဒီသူကတော့ဒါရိုက်သူကဒါရိုက်ဆိုတာမျိုးမဟုတ်ပဲねတကယ် live ပတ်တဲ့ character တွေကိုရွေးချယ်ဖို့အတွက် talent တွေလိုမျိုးပဲ casting ဆိုတာရှိရေပေါ့เนาะအဲ့တော့ casting မှာလူရွေးတာပေါ့ဆန်ဆန်ညွန့်နေပေးရုပ်ဆောင်ပြအဲ့လိုမျိုးလူတွေရွေးခိုင်းတယ်လူတွေရွေးကြရေပေါ့เนาะအဲ့ဒီထဲမှာစုမုံလည်းအဲ့လိုတယောက်ပါဝင်ပေါ့เนาะစုမုံပထမတစ်ခေါက်တရုပ်ဆောင်နဲ့ character တခြား character တခုနဲ့တရုပ်ဆောင်ပြီးတဲ့ခါမှာကျတော့တရက်အဲ့နှစ်ပြီးတော့နောက်နှစ်ကျတော့အဲ့မိမိလေး character ကိုထပ်ပြီးတော့ casting ခေါ်ရေပေါ့เนาะဒီမိမိလေး character လာပြီးတော့တရုပ်ဆောင်ကြည့်ဖို့ပေါ့เนาะဆိုတော့အဲ့ဒီမှာပဲဟောဗောနော်အဆင်ပြေသွားတယ်ထင်ပါတယ်အဲ့တော့မိမိလေးဖြစ်သွားတယ်အဲ့ဒီမှာတိူဆောင်ရတာလည်းလိုပဲငင်းဝင်နဲ့တွေ့တဲ့ခံခတ်တယ်ဆိုတာလေးစုမမရှိတတ်ဘူးလေယောက်ျားလေးဆိုလည်းကိုညီကောင်မတော်ရည်လိုပဲနေနေဒါပေမဲ့အဲ့မှာကျတော့ပန်းလေးကိုင်းခေါင်းလေးဆောင်ပဲရှက်နေရတာအဲ့လိုမျိုးလေးဗောနော်ဒါပေမဲ့ဟိုကန်ဆက်သွားတယ်ထင်တယ်နော်ရှက်ရတာကိုတို့ခက်ခဲပေမဲ့အဆင်ပြေပြေနဲ့မိမိလေးဖြစ်သွားပါတယ်ဟိုစုမတို့ကဒီဂျီဟောသူကတကယ်ဘဝရဲ့အမှတ်တရရတစ်ခုပါပဲပြောရမယ်ဆိုလို့ရှင်ဘဝမှာအရန်ပြောတဲ့အချိန်ဆိုလို့ရှင်ဟို10တဲ့အောင်စင်းထွက်တဲ့အချိန်ဆိုရင်ပြောတယ်ပြီးသွားပြီဆိုရင်နောက်တစ်ခုကကြောက်အစီအစဉ်တက်ဆက်သူဖြစ်ပြီးဆိုတော့တည်တဲ့ညာအဲ့လိုမရအောင်ပြောတယ်အဲ့လိုမျိုးပဲဂျီဟောသူမှာပေါင်ဝင်ရမယ်ဆိုရအောင်တည်တဲ့အချိန်မှာလည်းအဲ့လိုမျိုးထပ်တူပြောရှင်းမှုမျိုးရတယ်ဒါပေမဲ့ဇလန်းတွေရိုက်တဲ့အချိန်မှာကျတော့ဟိုကနော်တချို့စင်းတွေအားရတယ်တချို့စင်းတွေအားမရတော့အကုန်လုံးကအရန်တော်တဲ့တရုပ်ဆောင်နေဖြစ်တဲ့အတွက်ကြောင့်ကိုကြောင့်များဒီဇလန်းတွေကအနှစ်သာရတစ်ခုကိုပေါ့သွားမလားဆိုရယ်စိုးရင်စိတ်တော့ရှိရယ်ဒါပေမဲ့ဇလန်းတွေတက်တဲ့အချိန်မှာဟိုအံဝုကောင်းတာပြိသက်တရားလေးစုမလို့မြင်ရလို့အစီအစဉ်တက်ဆက်သူလေးတယောက်အနေနဲ့ချစ်ပေးထားလို့လားမသိဘူးအပြစ်မမြင်ဘူးအဲ့လိုမျိုးပေါ့နော်အားပေးကြတယ်တချို့ဝေဖန်နေဆိုရင်တော့မှလေကို့အပြုသဘောဆောင်တဲ့ဝေဖန်ထောက်ပြမှုလေးတွေလည်းပဲဟိုလာတယ်ပေါ့နော်ကို့အတွက်အဲ့လိုမျိုး negative ဆိုတာမကြားခဲ့ရအောင်အရန်အံဝုကောင်းတဲ့အဲ့လိုမျိုးဆိုတဲ့ခါကျတော့လေအရန်လဲဝမ်းသာတယ်လို့ပြောတကယ်ကို့အတွက်အမှတ်တရလည်းဖြစ်တယ်ဒါဆံမိုင်းရဲ့ဝတ္ထုဆိုတာလည်းအားလုံးအရန်ကြိုက်ပြီးတော့အစင်လာကြီးမားတဲ့ဟိုတကယ်ဘောနော်ရှင်ထဲမှာရှိနေရဆွဲကြံနေကြတဲ့အရာဆိုတော့တချို့ဝေဖန်ထောက်ပြမှုတွေလည်းလက်ခံရင်းနဲ့တကယ်ကိုအမှတ်တရပါပဲအရန်ဝမ်းသာပါတယ်အဲ့ခွင့်ပေးခဲ့တဲ့လူချင်းမင်းလေးအားလုံးလည်းကျေးဇူးများကြီးတင်ပါတယ်